Okay, so I don't mind me, right? So, the thing is, I'm a rock, and on in it, coding challenge to it, solution, or demi my pivot. Then, I'm in Bamazoin, and I'm coding challenge to it, appeal, demi on my pivot. So, you know, shame, I don't know, trying to email, you know, tene. And don't try, I'm trying to, you know, the tene, the case of not, you know, try move, I'll be ready. So, you know, in it, tire, ti, you know, kevyam, it, on ti, you know, not a cot of ye, yam, over there. Time, you know, in it, the arum of shadow, you know, tinyama, papio hale. Chanazura key payment, so don't G and D, a chanazura key lay baby, or now margin or M or F the Kuhu Yew, so don't M beta me. Being an all in and out, Janania marriage on FBM over, so don't copy you lame. Copy you be urge, no denial, a bit him, eh? Not a cool man, a bit him, eh? No being not the cool man, a bit him. อ๋อคุณมาเลยเป็ดเทปสอดจองนี่มานามเหย่จองเอาได้นามเหย่นี่เว้ยだแม้จองดีมาเว้ยจองจองเลยเนาะแม้จองวิดีโอชิมมาซุโลจองMFFMMรู้เว้ยจองไปหาเลยโอเคสอดจองเราดาก็เรนออบเจกต์คู่โหจองดีสอดเลยดาสอดจองนี่เนี่ยสับพี่แล้วลงส่งมาก่อนทีอ่ะเนาะแม้สอดจองดีกองแล้วจองแมปปะกันมาเว้ยเป็ดเทปบาเปล่าเลยส่วนแมปแมปตะโกต้องมาเว้ยเป็ดเทป ဘာလို့လဲဆိုရင်ကျွန်တော်အနေနဲ့ဒီတဲ့ဒေတာတွေရနိုင်တာကကျွန်တော်မတ်တာတစ်ခုလည်းရှိလို့ဆိုတော့ကျွန်တော်အနေနဲ့မတ်မတ်တာတော့ဒီကောင်ကကျွန်တော်တို့ဘာလုပ်လဲအရေးသေးတစ်ခုကိုရီတန်မြန်နဲ့ဆိုတော့ကျွန်တော်တို့မတ် ပါရာမီတာတစ်ခုလိုရပါတယ်အဲ့ပါရာမီတာဘာကိုကိုစားပြုလဲဆိုရင်အရေးတဲ့ရအော့ဘဂျက်တစ်ခုချင်းစီတိုင်းကိုကိုစားပြုပါတယ်အရေးတဲ့ရတန်ဖိုးတစ်ခုချင်းစီတိုင်းကိုကိုစားပြုပါတယ်ဆိုတော့ကျွန်တော်အနေနဲ့ပြပယ်အနေခင်ဖြစ်တဲ့ကျွန်တော်ပါဆန်ဆိုတဲ့ကောင်လေးကိုကျွန်တော်အနေနဲ့ဗရီပယ်ပါရာမီတာပေးလိုက်မယ်ကျွန်တော်ကအဲရိုဖန်ရှင်နဲ့ရေးလိုက်မယ်ဒီနေရာမှာအဲရိုဖန်ရှင်မှာ
type ပို့ပြီးတော့ရှင်းနေတာမဟုတ်လို့ error function အသုံးပြုပြီးရေးပေးရဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာ condition စစ်ကြမယ် if ပထမ y ဝင် y ဝင်ပြီးွားရင်ကျွန်တော်နေဘာလုပ်ရမလဲကျွန်တော်ပထမဆုံး code block ရေးဖို့အတွက် code block ပြီးွားတဲ့ခါမှာကျွန်တော်နေဒီနေရာမှာဘာထည့်ရမလဲ is is ရဲ့နောက်မှာလည်း code block တစ်ခုပေါ့ဒါကတော့ကျွန်တော်အပေါ်ကဆက်ထားတဲ့ condition မဟုတ်ရင်လောက်ရမယ်ဆိုတော့ if ဒီ condition မှာကျွန်တော်ဘာစစ်ကြမလဲဆိုရင် parse array ရဲ့ object တစ်ခုချင်းစီတိုင်းရဲ့chandar ကသာ equal လဲတောင်းလို့ရတယ်ဒါပေမဲ့ကျွန်တော် travel equal အားကျွန်တော်ပို့ပြီးတော့တိကြပါတယ်ဒါကိုလဲကျွန်တော်ဒီ operator သင်ခန်းစာရင်မှာကျွန်တော်သင်ပေးထားပြီးသားမရှိရင်ကျွန်တော်အဲ့နေရာကိုပြန်ပြီးသွားကြည့်လို့ရတယ် equal နဲ့ double equal နဲ့ travel equal နဲ့ဘာကွာလဲဆိုတာကိုအဲ့မှာတေချာရှင်းပြပေးရတယ်ဆိုတော့ကျွန်တော်ဒီနေရာမှာအကယ်၍သာဘာဖြစ်နေလဲm ဖြစ်နေပါဗျာ m ဖြစ်နေဘာလုပ်မလဲဆိုရင်ပထမ code block ထဲမှာကျွန်တော်လုတ်ဆောင်အောင်ရေးရမယ်ဘာလုပ်ကမလဲဆိုရင် person နဲ့က gender ကို equal ဘာလုပ်မှာလဲဆိုရင်ကျွန်တော်တို့အနေနဲ့ male ဆိုတဲ့ကောင်ထည့်ပေးမှာ male male ဆိုတဲ့ကောင်ထည့်ပေးမယ်အဲ့လိုမှမဟုတ် m မဟုတ်ဘူးဆိုရင်ကျွန်တော်ဖြစ်မှာတစ်ခုပဲရှိရဗျာကျွန်တော်ဒီရမှာဗားထည့်ရတာ m နဲ့ f နဲ့ထည့်ရတာ m မဟုတ်ရင် f မဟုတ်ရင် m ပဲဖြစ်မှာဆိုတော့ m မဟုတ်ခဲ့ဘူးဆိုရင်ဘာလုပ်မလဲperson နဲ့က gender gender ကိုကျွန်တော်နည်းဘာထည့်မှာလဲဆိုရင် female ဆိုတဲ့ကောင်ထည့်မယ်တနည်းအားဖြင့်ပြောဆိုရင် main ကလေးပေါ့ဆိုတော့ကျွန်တော်ဒါလုပ်လိုက်ပြီပြီးတဲ့အခါမှာကျွန်တော်အနေနဲ့အရေးကြီးတာတစ်ခုခြံတယ်ကျွန်တော်ဒီ function expression ကြီးတုံးထားပြီးတော့ကျွန်တော်နည်း return မပြန်ပေးရသေးဘူးဆိုတော့ကျွန်တော်နည်း return ပြန်အောင် return ကကျွန်တော်ဘာပြန်ပေးရမလဲဆိုရင်parameter ကို return ပြန်ပေးလိုက်ပါ return sorry ကျွန်တော် person တကူချင်းစီတိုင်းကို return ပြန်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်အနေနဲ့ calling challenge do ရကျွန်တော်ပြီးမြောက်သွားပြီဖြစ်ပါတယ်ကျွန်တော်ဒီအောင် challenge solution ဖို့လို့ကျွန်တော်အနေနဲ့ပြောပြပြီးတော့ရေးသွားပါเนาะကျွန်တော်ဒီရှေ့မှာဆိုတော့ကျွန်တော်တရားရှင်းပြပေးရတယ်ဒါကကျွန်တော်ရှင်းပြထားတဲ့အသုံးပြီးတော့ကျွန်တော်အနေနဲ့အိမ်စာသဘောမျိုးပေးရဖြစ်တဲ့အတွက်အမြန်ရှင်းပြပေးရဆိုတော့ကျွန်တော်အနေနဲ့အောက်မှာထုတ်ကြည့်အောင်console.log နဲ့ထုတ်မလားမထုတ်တော့ပါအောင်เนาะကျွန်တော်အနေနဲ့နည်းနည်း pro ကြလာပြီကျွန်တော် advanced ဘိုင်းကိုရောက်လာပြီမဟုတ်လို့ကျွန်တော်အနေနဲ့ console.table ဆိုတဲ့ကောင်လေးကိုသုံးမယ်ပြီးရင်ကျွန်တော်အနေနဲ့ဘာကိုထုတ်ကြည့်မလဲ map people ဆိုတဲ့ array ဒ
damo variable variable ma array ရှိ ရမှာ လို့ ခေါ်လဲ array ပါပဲ ဆက် ကျွန်တော် အနေနဲ့ right click inspect and refresh and console ဒါဆိုတော့ ကျွန်တော် ဒီမှာ ထွက်လာ ဖြစ်ပါတယ် archer ဆိုတဲ့ ကောင် and မှာ male female ကျွန်တော် ပထမဦးဆုံးတော့ ကျွန်တော် ဒီနေရာမှာ ဘာ ရေး ထည့်ရလဲ ဆို m လေး တွေ f လေး တွေ ပဲ ထည့်ရတယ် ဒါမှမဟုတ် ကျွန်တော် m လေး တွေ f လေး တွေ နဲ့ အပေါ် multimedia ကျွန်တော်တို့ male female ကျွန်တော် ပြီးရင် f ဆိုရင် female m ဆိုရင် male male ဆိုပြီးတော့ ကျွန်တော်ဒီ if statement လေးကို သုံးပြီးတော့ math method လေးနဲ့ if statement လေးကို သုံးပြီးတော့ ကျွန်တော် အနေနဲ့ လုံးဝ အမိုက်စာ ပြင်ပြောင်းလဲမှုကြီးတစ်ခုကို ကျွန်တော် အနေနဲ့ လုပ်ရပါ ဆိုတော့ ကျွန်တော် ဒါက coding challenge 2 ရဲ့ ကျွန်တော် solution ဆိုတော့ ကျွန်တော် နောက်တင်ကစား တစ်ခုမှာတော့ ကျွန်တော် အနေနဲ့ ဒီ ကောင် ပဲ ကျွန်တော် အနေနဲ့ ထပ်ဆင် ကျွန်တော် တစ်ခု ရှင်းပြပေးရစီ ရှိရဲ့ ပို့ပြီးတော့ ကျွန်တော် မခက်ပါဘူး ကျွန်တော် လွယ်ပါတယ် ဆိုတော့ကျွန်တော်နောက်သင်ခန်းစာတစ်ခုမှာကျွန်တော်ပြန်ပြီးတော့တွေ့ကြပါမယ်။အားလုံးပဲနောက်သင်ခန်းစာတစ်ခုမှာပြန်တွေ့ကြပါမယ်။